ညီမအမေတို့အဲ့လိုကိုပိုင်ပေါ့နော်အဲ့လိုစစ်ချမ်းသာကိုအဓိကထားခြင်းတယ်ပေါ့နော်ထားခြင်းနဲ့ပြီးတော့ကိုယ့်ကိုအများအားနှိမ့်ချရဲကိုယ့်ကိုအရန်ငါမင်းသမီးဖြစ်နေပြီပဲငါအရန်လာအဲ့လိုမျိုးတွေမရှိဘူးညီမရဲ့စိတ်ကလောဘတော့ရှိတာပေါ့ဒါပေမဲ့အဲ့လောဘကလည်းကိုယ့်ကိုဒုက္ခမရောက်စေတဲ့လောဘတော့ဖြစ်ဖို့လိုတာပေါ့နော်လောဘရှိလို့မင်းကလေးပျက်စီးသွားတာလည်းရှိတယ်အဲလောဘတော့ထားတဲ့နေဒါပေမဲ့ဟိုမတော်လောဘတော့ထားတဲ့ကိုညီမထင်တယ်ပေါ့နော်ဟုတ်အဲ့တော့ကိုပိုင်နဲ့ညီမထားတယ်ညီမခုချိန်လေးမနိုင်တွေ့ညီမမင်းသမီးကလောက်လာညီမအရန်အောင်ဟောကြရဲမဝယ်နိုင်သေးဘူးညီမအမီလေးတော့ဝယ်ထားပြီပေါ့နော်စောက်ဖို့စီစဉ်နေပြီပေါ့နော်နောက်ဖို့စီစဉ်နေဆဲမှာပဲကိုပိဖြစ်သွားတဲ့အခါကနားလိုက်ရတယ်ပေါ့နော်အဲ့လိုမျိုးညီမကားဆိုတော့ညီမပတ်စံနဲ့ညီမဝယ်တာညီမကအမီလည်းမဟုတ်ဘူးပြီးတော့ချမ်းသာတဲ့အတိုင်းဝန်ဆင်းသက်လာမျိုးလည်းမဟုတ်ဘူးကိုချစ်တဲ့ပုဂ္ဂိုလ်ရက်တည်ပြီးတော့ကိုယ့်ကိုရှာပြီးတော့ဆင်းသက်လာတဲ့မင်းကြီးတယောက်ရဲ့ဖြစ်တဲ့အခါကျတော့နည်းနည်းတော့ပင်ပန်းတာပေါ့နော်အခက်အခဲလည်းအများကြီးရှိရဲအာအနုပညာလောကမှာအနုပညာလုပ်ပြီးဆိုရင်စိတ်အရင်ပင်မန်းရယ်ပေါ့နော်အဲ့အပြင်ကစိတ်ပင်မန်းရယ်လူပင်မန်းတာမျိုးလည်းရှိရတဲ့ခါလေးကိုယ်တိုင်ရုန်းကန်ရတဲ့ခါကျတော့လေအဲ့ခါကျတော့ကို့မျိုးတော့ကို့အိမ်ပိုင်အိုးပိုင်အိမ်ပိုင်ကားပိုင်နဲ့ထားခြင်းဒါပေမဲ့ညီမရွေချက်ပြည့်မယ်လို့ညီမယုံကြည်ရယ်ဘာလို့ဆိုတော့ညီမကအဲ့ဒါညီမသူများကြီးနော်ငါ brand တွေဝစ်ချင်နေငါဘယ်ကောပေါ့နော်ဟို website တွေအဲ့လိုမျိုးညီမစိတ်ကူးမရှိဘူးပေါ့နော်ညီမ Twitter ရယ်ညီမသုံးစရာရှိတယ်ညီမသုံးတယ်ညီမတော့လည်းညီမသုံးတယ်ပေါ့နော်ပြီးတော့အမေတော့လည်းသုံးတယ်အဲ့လိုမျိုးလေးတွားတဲ့အခါကျတော့အဲ့လိုရှိတာလည်းအခက်ခဲတော့အခုတော်တော်ဖြစ်နေတာပေါ့ covid ကာလာဆိုအကုန်လုံးမှာပဲညီမကမဟုတ်ဘူးပေါ့နော်ဟုတ်အိမ်မှာသူများတဲ့ညီမကအဲ့လိုပေါ့နော်မျောလင်းချက်ရည်ရွယ်ချက်ကြီးရတယ်ပေါ့နော်အဲ့လိုဘာလို့လဲဆိုတော့ကိုယ်တိုင်ရှာရတယ်ကိုယ်တိုင်ပဲအိမ်တော်ဦးစီးကိုယ်တိုင်ပဲရက်တည်နေရတဲ့မင်းမသားပေါ့ပြောမယ်ဆိုရင်ပေါ့နော်ညီမအသက်ငယ်ပဲညီမရာထူးကအရင်ကြည့်ရယ်ပေါ့နော်ဘာလို့လဲဆိုတော့ညီမအိတာဝင်နေအကုန်လုံးညီမတယောက်ပဲယူနေရညီမအမေပဲရှိရတာဟုတ်အမေကိုညီမအဲ့လိုမျိုးအမေရှိတယ်ညီမရှိနှစ်ယောက်ပဲတာမီးနေပဲနေတဲ့အခါကျတော့အိတာဝင်နေအကုန်လုံးပေါ့ဒီကလေးတွေကစာညီမညီမနေရညီမလေးတွေကစာညီမပုံမှာပဲအိတာဝင်နေအကုန်လုံးကိုဗစ်ဖြစ်လဲသူတို့ကိုညီမပေးမပြောင်းအောင်ညီမအိမ်မှာပဲထားတယ်လာခါကိုလည်းပုံမှန်ပြီးရယ်ပေါ့နော်ဘာလို့ဆိုကိုကကိုဗစ်ဖြစ်မှာပဲပြန်တော့ဆိုတာမျိုးမလုပ်ချင်သူတို့လည်းပို့ဆိုးတယ်ကိုထက်ဆိုင်ပေါ့နော်သူတို့ဆိုတာအဲကိုတလားတခါသူတို့အမိပါတယ်ထောက်ပံ့တဲ့ကလေးတွေရှိတယ်ညီမအိမ်မှာအဲ့ခါကျညီမကအဲ့လိုမျိုးမဆိုင်နေမှာညီမသူတို့ပုံမှန်ပြီးရယ်ပေါ့သူတို့ရဲ့တာဝန်နဲ့ညီမမှာရှိတဲ့ခါကျတော့ညီမရဲ့တာဝန်တော်တော်ကြီးရယ်ရည်ရွယ်ချက်ထက်ပေါ့နော်ညီမဘာဖြစ်ချင်လဲဆိုတော့ညီမအမေကိုအဲ့လိုမျိုးကိုပိုင်ပေါ့နော်အဲ့လိုမျိုးစိတ်ချမ်းသာကိုအဓိကထားခြင်းတယ်ပေါ့နော်ထားခြင်းတယ်ပြီးတော့အာညီမကလိုချင်တဲ့အရာကိုညီမအောင်မြင်တဲ့အနုပညာရှင်တယောက်ဖြစ်ချင်နေရယ်ပေါ့နော်ညီမတို့အခုကအောင်မြင်တယ်လို့ပြောလို့မရတဲ့စူးစမ်းနေစေလူတွေပါပဲညီမတို့တွေကပြိဿအခုကအာချစ်ဖို့အဲချစ်ဖို့ရည်ရွယ်ကြအောင်ပေါ့နော်အဲ့လိုမျိုးဒီမက်ထမှာနေရာယူနိုင်နေတဲ့ဥပညာရှင်တွေမဟုတ်ပေဘူးပေါ့နော်အဲ့ခါကျကိုယ့်ကိုအများအားနှိမ့်ချရဲကိုယ့်ကိုအရန်ငါမင်းသမီးဖြစ်နေပြီပဲငါအရန်လာအဲ့လိုမျိုးတွေမရှိဘူးညီမရဲ့စိတ်ကအများနဲ့ငါလူရဲ့ချစ်တီလူနေတဲ့လူတယောက်ဖြစ်တဲ့အခါကျအများကြီးစူးစမ်းဖို့လိုသေးတဲ့အခါကျမျော်လင့်ချက်ကတော့အများရည်ရွယ်ချက်ကညီမမှလည်းအများကြီးရှိရပေါ့နော်ဟိုလိုချင်တာလူဆိုတာလောဘနဲ့အသက်ရှင်တာ哦အဲ့ခါကျတော့လောဘတော့ရှိတာပေါ့ဒါပေမဲ့အဲ့လောဘကလည်းကိုယ့်ကိုဒုက္ခမရောက်စေတဲ့လောဘတော့ဖြစ်ဖို့လိုတာပေါ့နော်လောဘရှိလို့မင်းကလေးပျက်စီးသွားတာလည်းရှိတယ်အာငါသူများဝတ်တိုင်းလိုက်ဝတ်ချင်တယ်သူများဆိုင်စားခြင်းပဲဆိုရင်ကိုယ့်ကိုဘဝဖြစ်လိုက်တဲ့မင်းကလေးလည်းမြင်ရတယ်ပေါ့နော်အဲ့ခါကျအဲ့ဒီလည်းမပါဘူးအရေးကြီးရယ်ကိုယ့်ကိုကိုစူးစမ်းမှုကိုကိုရတဲ့အခုရလက်ပေါ့ညီမဈေးဈေးရောက်ရတဲ့အမြက်ခရတပေါင်းရတာရှိရနှစ်တောင်းရတာရှိဒါလေးရညီမတို့အရန်သူများရင်းနဲ့ရှင်တိမ့်ချီရနေတာညီမပြောတယ်ဒါညီမချွေးနေတာပေါ့နော်အဲ့ခါကျအဲလောဘတော့ထားတင်တယ်ဒါပေမဲ့ဟိုမတော်လောဘတော့မထားတင်ဘူးညီမထင်တယ်ပေါ့နော်အဲ့ခါကျကိုယ့်ကိုလောဘတော့ရှိရကိုရှာရဲ့ပတ်စံလို့ကိုလောဘရှိရသူများပတ်စံအောင်မလုပ်ခြင်းဘူးဟုတ်အခုကာလမှာအရေးကြီးဆုံးကအမေစီဘူးနံပါတ်1ပေါ့နော်အမေရဲ့စီဘူးကဒါစီရအမေစီချိုသွေးရှေ့ခါသူရဲ့သွေးစစ်ပေါ့ပေါ့အတူအလိုတွေးတူအကုန်ပေါ့နော်အကျော်ကရဲ့ဈေးဝယ်ဘူးအတိအကျနံပါတ်1ကညီမစားဘူးအိမ်မှာဒီကပေါ့နော်ဒါကအိမ်မှာကလေးတွေလည်းရှိသေးတယ်ညီမကလေးညောင်ရှိသေးတယ်ညီမအဲ့ခါကျသူတို့စားဖို့တောက်ဖို့ပြီးတော့အိမ်အတွက်လိုရာလေးပေါ့နော်အဲ့အားနံပါတ်1ပဲကျန်တဲ့ဟာအဝယ်စားလို့အလှပါဆိုင်ရာ skin online ကြောင်းနေရတယ်ညီမဘာမှမဝယ်ဖြစ်ဘူးအမှန်တမ်းပြောမလိမ့်ဘူး iPhone မှပြောအောင်ပြောလေ iPhone လည်းမဝယ်ဘူးအခုချိန်မှာကုန်ပေါက်ဆိုညီမတုံတာပတ်စံမတုံဘူးဆိုတော့ဒါကလေโอ้ชานี่ลูกต้องหาล่ะกิสาไม่อยู่ญาติพวกเจ้าก็ด่าดียามาดียาซ่าเนี่ยด่าดิบ่ทีมจี้จาเนี่ยมิ้นมี่นี่เว้ยนูนี่ชาท่าล่ะไปญีด่าเราไม่เข้าป่าวด่าก็เลยโหมี้ลูกเปียวๆอ่ะบ่เนาะดียาเจ้าญาติไม่รู้อัดแต่เนี่ยเราไม่ตองซ่าตอกตาเราญาติตองเลยว่าสอด่าซ่าตอกกว่าติเฉยมาโกเบกก็ได้อ๋อเนาะด่าซ่าไปเฮาอะล่ะก็ไปอันตรายทุรุๆติเฉยมาซีนี่บลาชั่วๆญาติไม่เหวอูต้องมาเลยชาอ่ะบ่เนาะอยู่ในสายตะละมาไม่ดูบ่เนาะตะคาลีจ้าแล้วก้าทับผิงก้าเปลี่ยนย่าอ่ะเนี่ยติล่ะအဲ့လိုအများကြီးပါပဲကုန်ကြစီတွေကလေးတွေလာခါရှိတယ်ပေါ့နော်အဲ့လိုအမေစီဘူးတွေပြီးတော့အများကြီးပဲတလားတလားအမအဲ့လိုထိုက်ပတ်နေအများကြီးဒါ
ဒီမြိုက်ပြောလို့ကြားကြည့်ရင်ချီရာကြည့်ရဲဆိုတာအဲ့တိုင်းပဲပေါ့နော်အဲ့လိုတော့အများအဲ့ဒီချက်တော့ short ချတာပေါ့နော်ဒီလိုမလိုအပ်တာဆိုမဝင်နဲ့အဲ့လိုမျိုးရောလောက်ရတာပေါ့အရင်ထက်ဆိုင်ပေါ့ဟို second week ဖြစ်လာတဲ့ခါကျတော့လည်းအကုန်လုံးကကြောက်ကြရဲဒါပေမဲ့လေဒီကျေးဇူးတင်တယ်ဒီရပဲညီမထပ်ပြောချင်ပါတယ်ညီမအခု16နှစ်ထဲညီမအနုပညာလောကရဲ့ရောက်တယ်ပေါ့နော်အခု24နှစ်ဒီဇင်ဘာဆိုညီမပြည်ပြီးမွေးနေပေါ့အဲ့ဒီချိန်ဒီညီမကျွေးလာတဲ့ထမင်းရှင်ကပြိတက်ပါပဲအခုချိန်ကြီးညီမမငတ်သေးဘူးပေါ့နော်ညီမအလုပ်လုပ်လို့ရသေးရဲဆိုတာလူရိုးလူအဝေးရောက်တာကညီမမင်းသမီးရဲ့အနုပညာရှင်တွေရောင်းရင်ပို့အားပေးရဲဆိုတာသူတို့လည်းပတ်စံပေါ်နေလို့မဟုတ်ပါဘူးကိုယ်ချစ်လို့ကိုယ်အားပေးခြင်းလို့နောက်ဆုံးကွာသူတို့ဝယ်လိုက်ရတဲ့မင်းသမီးရဲ့အင်ကြီးလေးဆိုပြီးဝတ်ပြီးတော့တည်ရမလားအချစ်ကြတာအဲ့အချစ်တရားလေးအရန်လေးတစ်ခါလေးညီမကော်လန်စတစ်လေးရောင်းတယ်ကော်လန်စတစ်အင်ကြီးမှာမရဲကော်လန်စတစ်ဆိုတာဘယ်နေရာမှာဝယ်လို့ရတယ်ပေါ့နော်အဲ့ဒါကိုဖူးဖွဲ့စီရဝယ်တယ်ပြီးရင်ဝယ်ရင်ကားကရှိတယ် delivery ကရှိတယ်အကုန်ကြရခံတယ်ပြီးအနောက်မှာစိုင်းနေပါထိုးခိုင်းတယ်အင်ကြီးဆော့ပင်တယ်ပေါ့နော်အဲ့လိုမျိုးလေးဘယ်လိုပြောမလဲဓာတ်လေလေးပီတီပေါ့နော်အော်ငါ့ကိုအဲ့လိုတောင်ချစ်တဲ့လူရှိသေးပါလားပေါ့နော်အဲ့လိုမျိုးလေးကြောင့်ညီမဒီကနေပဲညီမပြောချင်ပါတယ်ညီမကိုအားပေးကြတဲ့ပိတ်သက်တီရောအခု live မှာပေါ့ညီမကိုဈေးရောင်းနေပြရောက်မကြအောင်ညီမဒီကနေတကယ်လဲလိုက်လိုက်လဲကျေးဇူးတင်ပါတယ်လို့ညီမဘက်ကလိုအပ်ချက်တွေရှိတယ်မှားတာတွေရှိရင်ခွင့်လွှတ်ပါဘာဖြစ်ညီမညီနေမှာတကယ်လဲဝမ်းတာတယ်တကယ်လဲကျေနေတယ်အဲကြောင့်ပြိတ္တတွေအားလုံးလဲဒီယောဂါဆိုရနေကြော်လွားနိုင်ပြီးရောအရင်လိုဘဝတွေပေါ့နော်ညီမတို့လွတ်လပ်နေရတဲ့ဘဝတွေစီးပွားရေးပြန်ကောင်းတဲ့အချိန်တွေပြောက်ပါစေလို့ညီမဆုတောင်းပေးပါတယ်